ဟာဒီမယ်ဒီကိုဖမ်းပေးတဲ့အတွက်ကြောင့်အာနော်အာဂုံပြူတာပေါ့အဲ့ဂုံပြူတဲ့ငွေကိုလက်တာညီလေးတို့ဘက်ကတော်တော်ကြီးတောင်းတဲ့နေရာမှာဆေးဝါးတော့လကောက်ပါလကောက်ဒါလက်နက်ခဲရတော့လကောက်ဒါသုံးဆွဲမှသုံးဆွဲသွားမှာကိုလည်းဒါအခုလိုနေနဲ့လည်းတည်တယ်အဲ့ဒီတော့ကြောင့်ဒါကိုလည်းအခုလိုလက်ပြလုံလုံနဲ့ဒါအာလက်ခံစစ်ဆေးချင်တာပေါ့ဟာနော်အဲ့တော့ကြောင့်ဒါအခုလိုလိုချင်တာတော့အဲ့ဒါတော့ဒီလိုသူကအော်လိုက်တဲ့အချိန်ကျတော့လေဘင်းကိုဓာတ်ထောက်ထားတယ်ထောက်ထားပြီးတဲ့အချိန်ကျတော့သူကမအော်တော့ဘူးကျွန်တော်တို့ကအရှင်မရလည်းအသေးဆိုပြီးရမှာတစ်ခါတက်ထောက်ထားဒီဝင်ဟိုရှေ့ဝင်မှသူကလုံးမခေါ်ဟိုဆွဲလိုက်လာလုံးမခေါ်ခဲ့တယ်နောက်မှကင်းချထားတဲ့ရဲဘော်တွေရှိတယ်အချိတ်ဆက်ပြီးကမှရှင်းနေတော့ကျွန်တော်ချိတ်ဆက်ပြီးကမှကျွန်တော်တို့ဒီတိုင်းပဲဟိုကားသွားလို့ရတဲ့နေရာဒီရွာကားသွားလို့ရတဲ့ရွာလေးတေရွာနားဒီကျွန်တော်တို့ကဒီတိုက်နေတောင်မှခံရနေမကားနဲ့ပြန်ထူးကမှစောင့်ပေးထားတယ်ပြီးကြတော့ကားပေါ်တိမ်မှခေါ်ပြီးတော့ဒီရဲဘော်တွေကသူကကျန်တဲ့ဒီနောက်မှပဲကင်းမဲ့နေခဲ့တော့ကျွန်တော်တိုက်နေတောင်မှခံနေခေါ်ခဲ့မှအခုကတော့စစ်ကြောရေးဌာနကိုပို့လိုက်ကြတော့ဗျာအဲပြီးတော့ရှိတယ်ဗျအေးရောအလုံးပဲမင်္ဂလာပါကဲကျွန်တော်ကိုမယုံတဲ့လူတွေများကြီးရှိတာကွာတတင်းတဲတွေဒီနေ့ချိန်မှာကျွန်တော်ကိုတေချာလာလို့မင်းနေကြတဲ့လူတွေများကြီးရှိတယ်ကျွန်တော်ကတုံ့ချင်းတွေကိုလိန်ပြီးမှကျွန်တော်ကလောက်အစားတဲ့လူချင်းကြတာလားမကြည့်ဘူးနော်ကျွန်တော်နာမည်ကိုမပြတ်ချင်ဘူးကျွန်တော်ဆုပ်ခွက်ကိုလည်းပြပြီးမှတုံ့ချင်းတွေကိုမလိန်ချင်ဘူးပြုတ်ပြမယ်ကျွန်တော်ကတခြား reaction တွေနဲ့လည်းကျွန်တော်ကမတူဘူးကျွန်တော်ကကျွန်တော် creation နဲ့တွားနေတဲ့လူတယောက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကိုချစ်တဲ့ကျွန်တော် video ကိုချစ်တဲ့တုံ့ပြန်ခြင်းတွေကိုလုံးဝကိုကြီးမထက်ခြင်းပေါ့အဲ့ဒါကိုပြောပြခြင်း ਨੇ โอเคမတီတီအေနဲ့ပတ်သက်ပြီးမှကျွန်တော်ကိုလင့်တယ်ဆိုတဲ့လူတွေကိုပထမဆုံးဗီဒီယို approve လုပ်ပေးမယ်เนาะဟုတ်ပြီเนาะအဆုံးထိကြည့်ကျွန်တော်ဗီဒီယိုကိုဒီနေ့ချိန်မှာအဆုံးထိကြည့်ပြီးမှပဲကျွန်တော်ကိုဝေဖန်ဟုတ်ပြီเนาะ Okay စကြရအောင်โอเคပါဗျာโอเคပါဗျာနဲနားနားလေကြတာโอเคပါโอเคပါတဲ့ဘာကိုဟုတ်ကဲ့မလဲတချက်လို့ကြည့်ဒီရုပ်ကြည့်ဒီရောက်ပါတူလဲမပူတူမတီအပီင်မပူတူကိုလိုချင်တယ်မပူတူလဲပါတော်ရောမယ်နောက်တကယ်ပြောတာမပါတော်ရောမယ်လက်တွေ့ပြတာနော်ပါတော်ရောမယ်ဘယ်နေလဲမတိသေးဘူးโอเคဆက်ကြည့်မယ်ဘူးလို့ချင်ကျွန်တော်တော့ဘာပါရောတွေ့ကြနော်ကျွန်တော်ထက်မှာကျွန်တော်တော့ဒီမြို့နယ်ဘက်ကဖရဲ့အဲအစုခွဲလက်ကျင်တောင်းဝန်ခံဒီစီရင်မှာလဲကျွန်တော်တောင်းဝန်ယူထားတယ်ကြာโอเคအဲဆိုတော့ကျွန်တော်မြို့နယ်တောင်းဝန်ခံဆိုတာရှိနေတယ်ကြာသူကျွန်တော်ပြောတယ်နော်ပါခပါစင်မှာအထာပြီးလို့ကျွန်တော်ပြောတယ်နော်ကျွန်တော် live ကိုကြည့်တဲ့လူတွေတီးမှာပါကျွန်တော်ကြားလိုက်တယ်ကျွန်တော်ရဲဖို့တယ်လေအဲပြောပြီးကမှကျွန်တော်အကျမ်းမရင်းနေတဲ့သိမကောင်းတော့ကျွန်တော်မပြောတော့ဘူးအဲဆိုတော့သူတို့ကဒီရဲဖို့ဆယ်ယောက်ကျွန်တော်ရဲဖို့လေးဆယ်ယောက်ထွက်သွားတယ်ပြီးကြတော့တယောက်ကတော့ရွာကန်ပေါ့ဗျာရွာကန်ဒီမှာရွာကန်ဒီမှာအကြောင်းကြားပြီးတယ်အဲ့ဒါရွာကန်ဒီမှာဝင်ရမဲ့လမ်းနေနေရာတွေကိုသူကနေမှဟိုဥဆောင်မှလုပ်ပေးတယ်ပေါ့ဗျာကျွန်တော်ရဲဘက်ကဘာရဲမြို့နယ်ဘက်ကဘာရဲပေါ့လေဆယ်ယောက်ကနေမှသွားပြီးတော့ဒီမှာခေါ်ထုတ်ခဲ့တာပေါ့အဲ့ဒါဒီမှာအဲကျွန်တော်ကမသိလို့မြို့နယ်တာဝန်ခံရလဲဟိုဘယ်လိုခေါ်လဲတာကြီးဟိုကျန်သူတဲ့နေ့နေရာမှာဖြစ်တယ်ဆိုတော့ကျွန်တော်တော့မသိလို့အဲ့ဒါရုပ်ပြရဲ့ညာရင်းချင်းပဲကျွန်တော်တိုင်နေတာဝန်ခံရပြီကျွန်တော်တော့မတိုင်ပင်လဲပြောဖက်နဲ့ဒီဟိုတည့်တယ်ပြောမှကျွန်တော်တို့မတိုင်ပင်လဲပြောဖက်နဲ့ခရိုင်ပတ်ကပတာဝန်ခံကြီးတော့အဲ့လေကြတာအဲ့တချင်းလေးတော့ခဏလေး ATTTA interview ကိုကျွန်တော်လိုချင်တယ်လို့တောင်းဆိုတယ်တောင်းဆိုတယ်သူတို့ဒါပေမဲ့လောက်ပေးမှမလောက်ပေးဘူးလားဆိုတော့ပို့တော့မတိချသေးဘူးကျွန်တော်ကလူ၃ယောက်ကိုဆက်တွေ့တယ်ဘာပဲဖြစ်ဖြစ် interview လောက်ပေးပါလို့ရုပ်မဟုတ်ရင်လည်းမပါရင်လည်းပေါ့နော်အတန်းလေးနဲ့ပဲ interview လောက်ပေးပါလို့ကျွန်တော်တောင်းဆိုတယ်သူလောက်ပေးရင်တော့သူတို့လောက်ပေးရင်တော့ကောင်းတာပေါ့ကွာအဲကျွန်တော်မယုံတဲ့လူတွေအတွက်ပြပေးတာโอเคဒါဆိုရင်တော့ဆက်ကြည့်အဆုံးထိဆက်ကြည့်ပါကွာကမဲလို့မတီဒါကိုဆွေတမဲဟယ်လိုပြေမိုက်ကာကတ်ဘတ်တုံးတင်းနဲ့ဟာဘယ်လာမဲလို့ဒီမှာတက်ထားကိုလေဒီပြောတာပဲဟာမဲလို့ဟာနော်အဆုံးထိချက်မတီလေးဟာဟာပဲရမယ်မတီလေးရဟာဟာပဲရမယ်ကဲနော်ဒါပဲလို့ဒီဒါမင်းသမီးလေးကိုဘာလို့သွားပြီရမအနစ်လေးလိုက်နေเนาะကဲအမျိုးတို့ရေတချာချစ်ဝန်တာဇာလေးပြောဦးမယ်သူပြောတော့တယ်နားထောင်ဝန်တာဇာလေးကဲကြောပြောလာတဲ့အတိုင်းပဲမတုံးသိမ့်နဲ့ကျွန်တော်ဆုချမယ်လို့เนาะ
အဆုချမယ်ဆိုတော့ကျွန်တော်ဝိုင်းလှူမဲ့သူတွေလဲဆုထားပေးလို့ဆုထားပေးဟာနော်ကျွန်တော်လိုက်လေလွှင့်မယ်ဟာလားနော်လိုက်လွှင့်မယ်အပြီးလို့ရှိရင်ကျွန်တော်ဒီအရန်ကိုဒါကျွန်တော်ဒါဆုံဆုံစားစားနဲ့ဒါလုတ်ခဲတဲ့ဒါကျွန်တော်ညီလေးတွေအတွက်ကျွန်တော်ဆုချမယ်ဟာလားနော်အမလေးကတိတီးပြီနော်ဒီတီးရမယ်အမလေးဘတ်တော်တကနေတာမဟုတ်ဘူးနော်အဲ့တော့ပြေးမလွတ်ဘူးလို့ပြောပြီးသားနော်ပြေးမလွတ်ဘူးနော်အဲတက်ရောက်မှုတိုင်းမှာတံပြန်မှုတွေရှိတယ်လို့ဟုတ်လားဘာဖြစ်ဖြစ်မိုက်ကကိုလေးစားတယ်ကွာအကူတို့ကအကျိုးပေးလာပြီဆိုရင်အဲ့ဒါလိုပဲဟာနော်ဘာတဲ့ပြောသွားတာမြို့ပေါ်တက်ရင်ကျွန်တော်ပြောထားတဲ့ဒီနေ့မိုက်ကရံမျက်နှာနဲ့မိတ်တူရိုက်ပြီးတော့အဖုံးမှာကတ်မယ်ဆော့ကတ်ချင်လေးတော့မရလိုက်ပါလားလို့နော်ဝါတဝငါ့ကိုစော်ကားတယ်အမဟုတ်ပောက်ကိုတော့ငါ့ကိုစော်ကားတယ်ဖန်ခံတိတယ်အခုနေငါ့ကိုစော်ကားတယ်နော်အမေသားမိုက်ကယ်ဘယ်လောက်ထိဖုံးတကိုးနဲ့နေလဲဆိုတော့နင်မသိဘူးလားဟာမတီရေဝေးမတီစစ်တမင်းလေးဖန်သွားပြီနော်အာဘလောက်ပါနေခေါ်မိုက်တိုင်ရယ်စက်တယ်မဲတီနော်လဲလဲငါ့ဟူမြတ်တုံတိန်နဲ့ဟာနော်မကယ်ရဲ့ပုံကိုမျိုးပေါ်ရောက်မှမိတ်တူကူးပြီးတော့မှဟာလားအဖုံးမှာကမဲတဲ့လိုက်ထုတ်မဲတဲ့မိုက်ကယ်အမေသားမိုက်ကယ်ကိုစော်ကားလားဟုတ်ဟာမစော်ကားနဲ့တိတ်တက်တက်တုံးတင်းရရတော့မတုံးတင်းကဲဟိုနေရမလို့ဘာပေါ်မှာဘာတုံးတင်းထဲမှာပါဝင်မယ်ဆိုတော့ဒီလေးလေးကားရှိကားရောစားပေါင်ရတော့ကောင်းပါရဲ့။အဘူဘူးလည်းပါတယ်နော်။အဲ။ကဲ။လောလော။ရေချိုးလိုက်အောင်မယ်။ရေချိုးလိုက်အောင်မယ်။ဟာနေအောင်။ Okay ဘတ်တုံးတင်းကတော့ပါသွားပြီကွာ။အခုတော့မရှိရင်ရှိရင်လည်းထွက်ရတော့မှာ။သူကတိတည်တယ်။ထွက်မယ်ထွက်မယ်။ကတိတည်တယ်။ဒါဒါလေးစားတယ်။ Okay အခုတော့ကာချုပ်ကြီးပြောသွားတဲ့စကားကိုကြည်ပြီးမှ note 13သူကာချုပ်ကြီးပြောသွားတဲ့စကားပြီးမှတကယ့်အရေးကြီးတဲ့တင်းလာမယ်။နောက်ပတ်ကျွန်တော် interview လုပ်မယ်အေးအေးကချုပ်ကြီးကိုနော်ပြောကြနောက်ပတ်စနေနေ့လောက်မှလာမယ်နော်ပြောလိုက်တော့လေကွာနေတော်ကြီးလာပြီလေးစားရပါတော့စပြီကွာယေရှုရှင်မိဘပြည်သူလူထုကြီးခင်ဗျာကျမ်းပြီ2020တခုနှစ်ဩဖေဖော်ဝါရီလတရင်းနေ့တွင်ဩဖြစ်ပေါ်ခဲ့သောနိုင်ငံရေးနဲ့မသက်ဆိုင်တဲ့မြန်မာနိုင်ငံကြီးအကျန်းဖက်လက်နက်ကိုင်အဖွဲ့အစည်းတခုဖြစ်သောဟုတ်ဟုတ်စေဥစီကျုပ်မဲအောင်လိုက်နဲ့ဘာဘာဘာသူစေဥစီကျုပ်စိုးဝင်တို့ဤ what အချမ်းဖက်တက်မတော်သည်နိုင်ငံရေးပါတီများရဲ့မဲမပြည်လည်မှုအပေါ်အကြောင်းပြုယူမလောက်ပါနဲ့အချမ်းဖက်စစ်တမ်းမှာရေးဆွဲထားသောဟမ်2008ဖွဲ့စည်းပုံခြေဥပါအခန်း7ပါအရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်များကိုတမဲချင်းနှစ်ချိန်ထက်ကြော်လွင်ချိုးပေါက်ပါပြင်းမှုကျူးလွင်ခဲ့ကြောင်းတွေ့ရှိခဲ့ရပါသည်ကာချုပ်ကြီးကလောက်ပြန်ပြီကွာနိုင်ငံတကာဤလူခွင့်ရေးဆိုင်ရာ Universal Declaration of Human Rights ချပြီချပြီဥပဒေပါအချက်30ကိုလည်းချိုးပေါက်ပါနိုင်ငံတော်ဤပြည်သူလူထုအပေါ်အကြမ်းဖက်ရစ်စစ်ကျဉ်းကျပ်မှုပေါင်းများစွာဖြင့်အာနာကိုလူယူကိုကြိုးစားခဲ့ပြီလေရှားဘွေတွေ့ရှိခဲ့ရသည်လှုပ်နေထို့သူကျူးလွန်ခဲ့သောအကျဉ်းဖက်လောက်ရမြားသည်အကျဉ်းဖက်စစ်တမရေးဆွဲထားသောစိတ်တိုင်းကျ2008ခြေဥပါအခန်းဆက်တဲ့အပိုက်410နဲ့ခွင်နိုင်ငံတော်၏အချုပ်အခြာအာဏာကိုစူပူတောင်းကျမ်းစေမှုအကျဉ်းဖက်မှုဖြစ်ပေါ်စေမှုအရမနီးပြဖြင့်လူယူဆောင်ရွက်ကြိုပမ်းမှုပြည်တော်စုပြိုကွဲစေမည်တိုင်းရင်းသားစည်းလုံးညီညွတ်မှုကိုပြိုကွဲစေမှု
အချုပ်ချာအာဏာနဲ့တရားဥပဒေစိုးမိုးမှုလက်လွတ်ဆုံးရှုံးစီမှု What နိုင်ငံတော်ဤလုံခြုံရေးကိုပြစ်စည်းဆုံးရှုံးစီမှုအမျိုးဘာသာသာသနာနဲ့ဘာသာတော်သာသနာတော်များရဲ့အဆောက်အဦများကိုဖြစ်စည်းဆုံးရှုံးစီမှုလောက်ရဲ့များကိုဖလိုက်ကျူးလွန်ချိုးဖောက်ခဲ့သူကိုလေတွေ့ရှိခဲ့ရပါသည် Shit man နိုင်ငံတော်ကိုတစ္ဆာဖောက်ဖြစ်ဖြစ်စည်းမှုပုံမှ122အခန်း1ပုံမှ124ကကြီးအရာတွေ့ရှိခဲ့သည့်အတွက်အဘဥတော်ခေါ်ဥခင်လိုက်သားအမိတော်လာမူဤသားကျွန်တော်လုံးရတယ်တမရောအကျမ်းပဲတမရောကာကွယ်ဤဦးစည်းချုပ်မဲအောင်လိုက်နဲ့ဒုတက်မတော်ကာကွယ်ဤဦးစည်းချုပ်စိုးဝင်းတို့အားနိုင်ငံတော်ဤအလုံးအလုံးအလုံးစုံတာဝန်မှထုတ်ပယ်ရက်စဲလိုက်ပြီဖြစ်ကြောင်းတက်မတော်ဤအာဏာကိုဖေဗူအာရီလတရက်နေ့2024ခုနှစ်လာပြီမြန်မာစံတော်ချိန်ကျွန်တော်ရှင်းနိုင်ရွယ်ကျွန်တော်စေတလုံးမောင်ဘုံမှတိုင်းရင်သာမြန်မာပြည်သူပြည်သားအလုံးအတွက်တင်းယူလိုက်ပြီဖြစ်ကြောင်းကျေးဇူးရှင်ပြည်သူလူထုကြီးကိုတင်ပြအပ်ပါသည်အရမ်းမပြောပါနဲ့ဒီနေ့အာနာကိုထိမ့်သိမ့်လိုက်တော့မြမတက်မတော်သည်ကဲခင်ဗျာဘာပြောမလဲ Under National Unity Government of Myanmar Community အောက်တွင်အစိုးရ၏အောက်တွင် National Unity Governmentof မြန်မာအစိုးရ၏အောက်တွင်ရက်တည်သွားမည်ဖြစ်ကြောင်းခင်ဗျားတို့မဆက်နဲ့ကျွန်တော်တို့ဆက်ရှေ့တန်းရောက်တက်မတော်သားများနဲ့ဟာမဟုတ်တော့ဘူးဗျာနိုင်ငံတကာရောက်ဘောမြဘောမများကိုအတိပေးကြင်ညာလိုက်တယ်ကို့ကျမကိုဖန်တီး၍ကို့သမိုင်းကိုလှအောင်ရေးကြဖို့လဲမှားကြလို့ဒီမနှုတ်ပါနဲ့အကျန်းဖက်ကောင်းဆောင်မဲအောင်လိုက်နဲ့သူအကျဲပဲခေါင်းဆောင်စိုးဝင်းတို့ကိုလာမဲ့ရစ်ဒတ်တပတ်အတွင်းမှာအကျဲဖြစ်လောက်ရဲ့များကိုဥပဒေပုံမအတိအကျတက်ခါဖန်ဝရန်ထုတ်ပြန်သွားမည်ဖြစ်ကြောင်းအတိပေးနှုတ်ဆိုအပ်ပါသည်အားလုံးကိုကျေးဇူးတင်ပါသည် Under National Unity Government of Myanmar Myanmar Army Thank you ကိုကြာဆော့ဆော့လို့ရှော့နေကွာမလောက်ပါနဲ့ကျွန်တော်မလောက်ချပါနဲ့လူမျိုးမလောက်ချပါနဲ့ဒီကောင်တော်စားတဲ့ကောင်ပဲကြည့်ကျွန်တော်တို့တော့ကြည့်မဲ့ဗီဒီယိုကတော့ပြင်းအောင်လို့ပြင်းအောင်လို့မှစစ်ခွေတထောင်ရောက်နေတယ်အခုအဲဒီစစ်ခွေကိုမှပြလို့ရောက်နေတာလဲဆိုတော့မန္တလေးPDF တွေကိုအမေမျိုးမှနီးနေပြီပေါ့နော်အဲဒါကြောင့်ကြောက်လို့လာတာပေါ့အကောင်လေးပြီးရတော့ပွေးရတော့လာပြီကွာတချစ်လို့ကြည့်အောင်ဟုတ်လားအဲဒီမှာတထောင်းရှည်တန်းဟုတ်တယ်ရှည်တော့ဟုတ်တယ်ရှည်တန်းခွေးတွေပြီးရမယ့်လူတွေနော်ရုပ်လိမ့်မယ်လေအကုန်ပါပါပြန်လာတော့ပေါ့ပြန်လာလေဟမ်ပြန်လာတော့ပြန်လာဟမ်ဟုတ်ပြန်လာရှည်တန်းအောင်လို့ပါရှည်တန်းရှည်တန်းအောင်လို့ပါတဲ့ရှည်တန်းစစ်တယ်ဟမ်ရှည်တန်းစစ်တယ်ဒီကိစ္စပြန်လာရှည်တန်းပြန်လာပြန်လာကမ္ဘာကနေကမှာကောက်ပေါ်နေတယ်ဒါဒီကားဒီဘက်မှာအာဘီဂျီမောကောက်ပေါ်အာဘီဂျီဟုတ်တယ်လိုက်တော့ကြီးရငယ်ငယ်လေးတွေငယ်ငယ်လေးတွေဟုတ်အများကြီးပါထောင်တထောင်နော်ဒီလိုအများကြီးဒီနော်ဟမ်ဘယ်ဘက်ကပြောင်းလာလိမ့်ပြင်းလို့ပြင်းလို့မှကြောက်နေတဲ့စစ်ခွေးတထောင်ဖြစ်ပါတယ်တထောင်ကြော်လို့ပြောတာပြောလို့ဆိုရင်ဒါဒီလူတွေလည်းပြီးရတော့မယ်လူတွေမန္တလေး PDF နဲ့ KIA နဲ့ TNL နဲ့တွဲပြီးမှချမယ်လူတွေဖြစ်ပါတယ်နော်တွဲကြရနော်မန္တလေး PDF နဲ့တချက် PDF တွေနဲ့ပေါင်းပြီးမှချရတော့မှာသူတို့လည်းနဲ့ကဒီကောင်တွေကိုတက်ရမှာနော်ပွဲရတော့လာတော့မယ်ကွာဒီကောင်တွေဘေးမှာပြီးကြမယ်ဒါတွေပဲစောင့်ကြည့်ကြသေးတာပေါ့ကွာဟုတ်ကဲ့ပါဒီနေ့တော့ဗီဒီယိုလေးတော်တော်ရှိတော့တယ်sorry ပါနော်အားလုံးကိုကျေးဇူးပဲကြည်တင်ပါတယ်ဒ
ဒီလောက်နဲ့ပဲရက်တက်တော့မှာဖြစ်ပါတယ်ကျေးဇူးများကြည့်တင်ပါတယ် I love you all ကျမကြီး Q စိတ်ကြပါ